အားလုံးပဲမင်္ဂလာပါ New and Midnight ကနေပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့ BD ပါဒီနေ့မှာတော့ Jermain Defoe ရဲ့ End of the Era SBC ကို review လေးပြုလုပ်ပေးသွားမှာဖြစ်ပါတယ်ဒီ video လေးမှာတော့ညီကိုတို့အားလုံးတတိယနေမှာဆိုတော့ကျွန်တော်မျက်နှာလေးနဲ့ intro လေးကိုမေးရပါတယ်အားလုံးစားလိုက်ကြအောင် Jermain Defoe ကြောင့်ပြောရမယ်ဆိုလို့ရှိရင်တော့သူကတချင်ဟာ Premier League ရဲ့နာမည်ကြီးတိုက်စစ်မှုတွေတအူးပါဝင်ဖြစ်တယ်။တော်တော်များများတော့သူ့ကို Spurs ရဲ့တိုက်စစ်မှုဖြစ်လူသိများကြလိမ့်မယ်လို့ထင်တယ်။သူရဲ့ Prime Color တွေဖြစ်တဲ့2010ခုနှစ်ဝင်းကျင်တွေမှာ Spurs မှာပဲကုန်ဆုံးခဲ့တယ်။တခြား Premier League အသင်းတွေဖြစ်တဲ့ Bournemouth တို့ Sunderland Premier League မှာရှိစဉ်ကလည်း Sunderland မှာသူကစားသွားတယ်။တခြားအသင်းတွေမှာလည်းကစားသွားသေးတယ်။အခုတော့သူက Rangers အသင်းကနေပြီးတော့ EFL ရောက်နေတဲ့ Sunderland အသင်းမှာကစားနေတယ်။ဒီနှစ်ကောင်းရင်သူ retire လောက်တော့မှာမလို့ထင်ပါတယ် EA ကနေပြီးတော့သူ့အတွက် End of the Era SBC ကို Special Edition အနေနဲ့ထုတ်ပေးထားတယ်။ဒီ End of the Era SBC ဆိုတာက retire လောက်တော့မဲ့ player သူမဟုတ်နှစ်သင်းတစ်သင်းမှာနှစ်တည်းအကြာကြီးကစားပြီးတော့အသင်းပြောင်းတော့မဲ့ player အတွက် EA ကနေဂုဏ်ပြုအနေနဲ့ထုတ်ပေးတာဖြစ်တယ်။မနှစ်ဥမာပြောရရင်မနှစ်ကထွက်ခဲ့တဲ့ Sergio Ramos End of the Era SBC Rooney End of the Era SBC ပေါ့နော်။ဆိုတော့ဒီနှစ်မှာဒီ End of the Era Defoe ကပထမဆုံးထွက်တဲ့ End of the Era ကတင်တယ်ကျွန်တော်မှတ်ထားသလားသူရဲ့တန်ဖိုးက6000ခွဲ9000ဝန်းကျင်ပဲရှိတယ်တော်တော်ချိပစ်တယ်ဘာပြောသူရဲ့ review လေးကိုစားဖို့ stats တွေနဲ့စားလိုက်ကြအောင်ဒီကောင်ရက်ကပူပူလေး 5.9 ပဲရှိတယ် wall grade ကတော့တိုက်စင်မှုရဲ့ထုံးစံတိုင်း high low wall grade နဲ့လာတယ် 4 star 4 star combo နဲ့ okay fine နဲ့ stats တွေကိုတစ်ချက်သွားကြည့်မယ်သူရဲ့ stats တွေကလက်ရှိ promo card တွေနဲ့ရှင်ဘာဝင်နေတယ်ပါသေးတယ်pace က pc ဖြစ်တဲ့တိုက်စစ်မှုဘက်သွားတဲ့ acceleration sprint speed good တယ် shooting stats တွေလည်းဘာမှအပြစ်ပြောစရာမရှိဘူး passing ကတော့တိုက်စစ်မှုတရားဖြစ်လို့အများကြီးမမျှော်သင့်တာပဲလေရှင်းသင့်ရှိတတ်တဲ့ passing stats တွေရှိတယ် free kick accuracy ကောင်းတယ် dribbling ကတော့အကြိုက်ဆုံးပဲ perfect ဘာမှအပြစ်ပြောစရာမတွေ့ရသူ့ရဲ့ jumping နဲ့ heading accuracy ကလည်းကျေနပ်ဖို့ကောင်းတယ်ဒီအရန်နဲ့ဆိုလို့ရှိရင်ဒီလောက် heading ဒီလောက် jumping ရှိမှအဆင်ပြေလိမ့်မယ်သူမှအားနည်းနေတာဆိုလို့ strength ရယ် stamina ရယ်ပဲရှိတယ်။ဒါပေမဲ့ stamina ကလည်းတိုက်စစ်မှုတရားဖြစ်လို့အလောက်ကြီးတော့မသိတာဘူး။ခြုံပြောရရင်တော့ stats တွေကအားရဖို့ကောင်းတယ်။ traits တွေဆိုလို့ရှိရင်လည်း leadership, final shot, flair, outside foot shot, team player စားတဲ့ traits တွေပါတယ်။သူရဲ့ outside foot shot ကြီးက in game မှာတော်တော်ကောင်းတာကျွန်တော် highlight တွေမှာတွေ့ရပါလိမ့်မယ်။အဲ့တော့ highlight လေးကိုစကြည့်လိုက်ကြအောင်။တော်ဗျာတော်တော်တွက်တဲ့တိုက်စစ်မှုတွေပါတယ်။သူရဲ့ body type လေးနဲ့ဒီ goal မှာဆိုလည်းကြည့်ဘာရီလျှောက်လို့နေမှန်းတော့မသိဘူးဒါပေမဲ့ဟိုသွားဒီသွားနဲ့နောက်ဆုံးလွတ်သွားတာပဲလန့်ကန်လိုက်တဲ့ goal သွားတယ်။သူ့ရဲ့ dribbling เนี่ยအရန်တက်တော့နည်းနည်း concentrate မလုပ်ထားရတဲ့လူဆိုလို့ရှိရင်မျောမျောသွားတာများတယ်ဒီ clip မှာဆိုလို့ရှိရင်လည်းဟိုဘက်သွားမလို့ဒီဘက်သွားမလို့နဲ့နောက်ဆုံး sprint လိုက်တာ center back ကျန်ခဲ့တယ်ကန်သွင်းလိုက်တဲ့ goal သွားတယ်။သူဘလောက်တွက်လဲဆိုလို့ရှိရင်သူ dribble လုပ်နေတဲ့အချိန်မှာတစ်ဖက်ကသူနဲ့ခတ်ဝဲဝဲကိုရောက်နေတဲ့ center back တစ်ဖက်က opponent ဆိုလို့ရှိရင်သူ့ပြန်ကပ်ဖို့တိတ်မလွယ်ဘူးမနှဲလိုက်မှရတယ်။နောက်ပြီးဒီကောင်ရဲ့ positioning ကလည်းတော်တော်ကောင်းတယ်ဗျာတိတာတိုက်စစ်မှုဖြစ်တော့သူရဲ့နေရာယူပုံနေနေရာလွတ်တွေရှာထားပုံနေကတော်တော်ကောင်းတယ်။နောက်က passing ကောင်းတဲ့ player တွေနဲ့ဆိုလို့ရှိရင် goal ရဖို့ goal ရဖို့တတ်ပေါ့နော် chance ရဖို့တော်တော်အလားအလာရှိတယ်။ Defoe နဲ့ကစားနေကျွန်တော်ဘာလို့သတိရပါလဲဆိုတော့မနှစ်က prime icon pack ကနေကျွန်တော် prime add ပေါ့တယ်။သူတို့နှစ်ယောက်ရဲ့ကစားပုံကိုကြည်ရတာဆင်းတယ်လို့ပဲဗျ။ဂရုံးနဲ့ဗျာဒီလားတော်တော်လက်လျှောက်ပြရ။ဒါပေမဲ့အတူကတော့နည်းနည်းအရက်ပုံမြင်တာပေါ့။ပူတွက်တာကတော့ Defoe ကပူတွက်တယ်။နောက်ကောင်လုံးကမနှစ်ကလည်းအတူနဲ့တော်တော်ကြာကြာကစားလိုက်တယ်။ဒီနှစ်လည်း Defoe တော်တော်ကြာကြာလေးကစားရမယ်လို့မျှော်လင့်ပါတယ်။မကြဝါဘူးလည်းမျှော်လင့်တယ်။သူကစားရကြည့်ရင်ကြည့်ရင်လည်းဒီနှစ်လည်း Icon Pack တစ်ခုခုကနေအတူပေါ့ရင်ကောင်းမှာပဲဆိုပြီးတော့တွေးမိသေးတယ်။ဒီနှစ်ကျွန်တော် Decent Icon တစ်ကောင်းမှမရသေးဘူးဗျာ။ဒါကတော့ကြားပြတ်ရင်ဖွင့်တာလေးပေါ့ဗျာ။Defoe ကြောင့်ဆက်ပြောရမယ်ဆိုလို့ရှိရင် heading ကောင်းပေမဲ့ဒီလိုမျိုး crossing တွေတင်မှသူခေါင်းတိုက်ပြီးသွင်းနိုင်တယ်။ corner မှာဆိုလို့ရှိရင်အရက်တော်တော်ပူတော့ဗျာ။သူ့ကိုကတ်ထားတဲ့ center back တွေကအမြင်ကြီးတွေ။အဲ့တော့ corner ကသူ့စီကိုတင်ရင်ဘယ်တော့မှသူခေါင်းမတိုက်နိုင်ဘူး။ဘလောက်ပဲ jumping ကောင်းကောင်းသူခေါင်းတိုက်လို့အဆင်မပြေဘူး။ဒီနောက်တန်းနေခေါင်းကပဲဥဥွားတယ်။အဲ့တခုတော့တော်တော်ဆိုးရယ်။ jumping နဲ့ heading accuracy များပေမဲ့ corner ကနေခေါင်းတိုက်လို့မရဘူး။ crossing နဲ့ခေါင်းတိုက်ရင်တော့ကိုရဲကျွန်တော်နှလုံးသုံးလုံးလောက် crossing နဲ့ခေါင်းတိုက်ပြီးတွင်းခဲ့တယ်။ညီကုန်းချုပ်ပြောရရင်တော့ညီကိုတို့အားလုံးလှုပ်ရှည်နေတယ်။တော်တော်လေးပျော်ဖို့ကောင်းလို့ပါ။ပျော်ဖို့ကောင်းတာထက်သုံးလို့လည်းကောင်းတယ်။ဈေးကလည်းအလောက်မရှိဘူးဗျာ။9000ခွဲအိုက်ဝင်းကျင်ပါပဲဆိုတော့ဒါတော့အခုက icon pack ကြောင့်မို့လို့ folder ဈေးတက်နေလို့8000နီးပါးဖြစ်နေတာ။ folder ဈေးပြန်ကြရင်ကျွန်တော်တို့9000လောက်ပဲကြာတော့မယ်။ဘာပြောပြောဗျာ TOTS မတိုင်ခင်လေး coin လဲစုနေကြတာဆိုတော့တိတ်ပြီးအပြောင်းလဲလဲလောက်ကြအောင်မဟုတ်အဲ့တော့ကိုအတင်းအပြောင်းလဲလေးဖြစ်အောင်
ိုပြီးကန်ကြအောင်ဂျမိန်ဒီဖိုးကပြုလုပ်ပေးပါလိမ့်မယ်ကျွန်တော်လည်းဆော့ရတာတော်တော်ပြန်ပြော်သွားတယ်ဒီကောင်ထဲမှာအစားဖီဘာဆော့ဖို့တော်တော်ပြင်းနေတာအဲ့တော့ညီကိုတို့ TODS မတိုင်ခင်ကောင်းကောင်းပြောချင်တယ်ဆိုလို့ရှိရင်တော့ဂျမိန်ဒီဖိုးကညီကိုတို့ကိုပျော်ရွှင်ရအောင်လုပ်ပေးပါလိမ့်မယ်လို့ကျွန်တော်အားမခံပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်ခင်ဗျာအားလုံးကျေးဇူးများတင်ပါတယ်